တ်တွင်ပြောကြားတော်လှန်ရေးစကားအစီအစဉ်စလိုက်ကြရအောင်ဗျာ။ဒီတစ်ပတ်မှာလည်းပြည်သူ့ຫນွေဦးတော်လှန်ရေးမှာကြာရနေရာကနေပူးပေါင်းစစ်ဆင်တိုက်ပွဲဝင်နေကြတဲ့တော်လှန်ရေးခေါင်းဆောင်တွေ၊တိုင်းရင်းသားခေါင်းဆောင်တွေ၊ပြည်သူ့ဥပညာရှင်တွေနဲ့ကဏ္ဍအသီးသီးကတော်လှန်ရေးမျိုးဆက်တို့ရဲ့တပတ်တွင်ပြောစကားတွေကိုဒီအစီအစဉ်ကနေတစဉ် PPTV အဖွဲ့သားတွေကအပတ်စဉ်စူးစီးတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ပထမဦးဆုံးတင်ဆက်ပေးခြင်းတဲ့တော်လှန်ရေးစကားကတော့ဇွန်လ25ရက်နေ့ကအမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးအမှတ်စဉ်29မြင်းဆောင်2024မှာစစ်ရေးလိုင်းတွေဟာမန္တလေးအထိဆင်းလာပြီးဖြစ်တဲ့အတွက်အစိုးရအနေနဲ့စစ်ရေးကဏ္ဍနဲ့အတူအုပ်ချုပ်ရေးကဏ္ဍအတွက်ပါစဉ်စားပြင်ဆင်လှုပ်ဆောင်စရာတွေများပြားလာတဲ့ကာလဖြစ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းရဲ့ပြောစကားနဲ့စတင်လိုက်ပါတယ်ပြည်ထောင်စုဝန်ကြီးချုပ်ကမြောက်ပိုင်းစစ်ဒေသရဲ့စစ်ဆင်ရေးအရှိန်မြင့်မှုတွေနဲ့အောင်မြင်မှုတွေဟာကျွန်တော်တို့တော်လှန်ရေးအတွက်အင်မတန်စိတ်အားတက်စရာတွေဖြစ်ပါတယ်။စစ်ရေးလှိုင်းတွေဟာမန္တလေးအထိဆင်းလာပြီးဖြစ်တဲ့အတွက်ကျွန်တော်တို့အစိုးရအနေနဲ့စစ်ရေးကဏ္ဍနဲ့အတူအုပ်ချုပ်ရေးကဏ္ဍအတွက်ပါစဉ်စားပြင်ဆင်လှုပ်ဆောင်စရာတွေအင်မတန်များတဲ့ကာလလည်းဖြစ်ပါတယ်။စစ်ရေးအခြေအနေတွေကိုလေ့လာပြီးနယ်မြေဒေသလိုက်လိုအပ်သလိုပြင်ဆင်ထားမှသာနယ်မြေစိုးမိုးမှုနဲ့အတူအုပ်ချုပ်ရေးရန်ရာထူထောင်မှုတွေကိုကောင်းကောင်းလှုပ်ဆောင်နိုင်မှာဖြစ်တယ်လို့ပြောကြားခဲ့တာဖြစ်ပါတယ်။ဒုတိယမြောက်တင်ဆက်ပေးခြင်းတဲ့တော်လှန်ရေးစကားကတော့အကြံဖတ်စစ်တပ်ပြုတ်ကျသွားရင်တော့စစ်အာဏာရှင်တွေထပ်မပေါ်လာဖို့အများကြီးဂရုစိုက်ဖို့လိုတယ်လို့ဒီမော့ဆိုပြည်သူ့ကာကွယ်ရေးတပ်စစ်ရေးတာဝန်ခံကိုတွတ်ပီရဲ့ဇွန်လ20ရက်နေ့ကအုတ်အော်ပေါ့ကတ်ကထုတ်လွှင့်ခဲ့တဲ့အောင်မြေအကြောင်းတစ်စိတစ်ဆောင်းသကဝိုင်းမှကောက်နှုတ်ချက်ကိုတင်ဆက်ပေးလိုက်ရပါတယ်။အာဏာသိမ်းနေဆိုတာကျွန်တော်တို့ဒီမော့ဆိုတပ်ဖွဲ့အနေနဲ့ဆိုရင်ပြောထားလဲဆိုရင်ကင်ဆာယောဂါလိုပဲအမြင့်ရှည်တယ်ပေါ့နော်။ကုရခတ်တယ်။အဲ့တော့တီချာလေးစီကောင်းကောင်းနဲ့ကုနိုင်မှဒါလည်းပြောက်မယ်ဆိုတဲ့ဟာမျိုးဒါကျွန်တော်ငယ်တန်းရေးဖို့တွေကိုပြောနေတဲ့စကားဖြစ်တယ်ပေါ့အဲ့လိုပဲကျွန်တော်တို့တော်လန်ကြီးကစစ်ကောင်စီပြုတ်ကျသွားရင်တော့စစ်ကောင်စီလူမျိုးအာဏာရှင်တွေထပ်မပေါ်လာဖို့လည်းအများကြီးထိဖို့လိုတယ်ပေါ့နော်တပ်ဖွဲ့တွေမှာလက်နက်ကင်နဲ့လမ်းစဉ်ကိုရွေးချယ်ပြီးတော့မှကိုယ်တိုင်အာဏာရှင်မဖြစ်ဖို့လည်းတကယ်လိုအပ်ပါတယ်ဒီဟာကိုတိုင်းတပ်ဖွဲ့တီးတပ်ဖွဲ့တိုင်းကအခုတပ်ဖွဲ့ကိုစီကံတကြအတိချထိန်သိမ်းကြဖို့လိုတယ်ဘောနော်အကြံဖတ်စစ်တပ်ဟာပြည်သူလူထုကိုနှစ်ပေါင်းများစွာလူမျိုးရေးဘာသာရေးအစရှိတာတွေနဲ့ခေတ်အဆက်ဆက်မှအမျိုးမျိုးတက်ရှူသွေးခွဲအုပ်ချုပ်ခဲ့ပေမဲ့ပြည်သူလူထုဟာအကြံဖတ်စစ်မိတ်ဆာတွေအပေါ်အယုံကြည်မရှိခဲ့ကြပါဘူးမြန်မာနေရှင်နယ် True and Justice Party MNDJP MNDAA ရဲ့ရည်တည်ချက်အဆိုပြုချက်များနဲ့နိုင်ငံရေးလမ်းကြောင်းနဲ့ပတ်သက်ပြီးဇွန်လ23ရက်နေ့ကထုတ်ပြန်ချက်ထဲမှာဆိုလက်ရှိတော်လှန်ရေးဟာပြည်ထောင်စုကိုပိုင်းခြားမှာမဟုတ်တယ်လို့ဒိုင်းရင်သားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းအားလုံးကဗမာလူမျိုးကြီးဝါဒကိုစန့်ကျင်ကြတဲ့တော်လှန်ရေးအောင်မြင်ပြီးရင်ဟန်လူမျိုးကြီးဝါဒကိုဘတော်မှအကောင့်ထဲဖော်မိမဟုတ်ဘူးလို့အခုလိုပဲအတိလင်းထုတ်ဖော်ပြောဆိုထားတာကိုတတိယမြောက်တော်လှန်ရေးစကားအဖြစ်တင်ဆက်ပေးလိုက်ပါတယ်။我们正义党的立场是这样。以提出政治路径，第一点，坚持领邦国家不分裂；第二点，积极参与建设各民族享有高度自治权利的民主领邦制国家。我们民族武装革命组织都反对大民族主义，所以革命成功后绝对不会实行大汉族主义。第三。我们主张民族不分大小，一律平等，充分尊重各。石头大庙多兰英斯卡阿皮，蘑菇庙古多兰英达佩瑞天桥南边的闹马，蘑菇地大跟比度的乌嘎，阿龙尼牛言，第四块的苏拉吉古，那年那年苏拉，蘑菇庙嘎特地变来的将阿库罗表示巴嘞。四块瑞嘎来年的，咱罗庙古拉比彭杰马皮西马，咱罗嘞苏伊那波。ဒါပေမဲ့တော်လိုင်းရဲဘော်တွေတောင်အသက်ပေးပြီးတိုက်ခဲ့လို့မိုးကုတ်မြို့ကြီးတောင်ပြည်သူလက်ထဲပြန်ရောက်တာကျွန်တော်တို့အတင်းတွေကြောက်ပြပြီးအိမ်ထဲနေရမလားဒီလိုအောင်မြင်မှုရဖို့အားလုံးတောင်းတခဲ့ကြတာအဲ့ဒါကြောင့်ရဲဘော်တွေကိုထွက်ကြတာလေရင်နဲ့ဘုံကျဲလို့ကျွန်တော်တေးမယ်ဆိုရင်လည်းတေးပြောပြီးအားလုံးညီညွတ်ရင်ဒီစစ်ခွေးတက်ဆိုတာကြီးကိုနှိမ်နင်းနိုင်တယ်ဆိုတာမိုးကုတ်မြို့ကပြသလိုက်တာလေတမိုင်းဝင်ဖြစ်သွားပြီလို့မိုးကုတ်မြို့အရှေ့ပိုင်းရက်ကွက်ဒေသခံပြည်သူတို့ကဇွန်လ25ရက်နေ့ကရန်ကုန်ခေတ်သစ်သတင်းဌာနအင်တာဗျူးမှာပြောကြားခဲ့တာပါထပ်မံပြီးတင်ဆက်ပေးခြင်းတဲ့တော်လိုင်းစကားကတော့ TNL ရဲ့အထွေထွေအတွင်းရမှုဗိုလ်မှူးချုပ်တာဖုံးကျော်ရဲ့တော်လိုင်းစကားပဲဖြစ်ပါတယ်ဗရိခနာယူရအောင်ဘောလုံးကန်နေတာလည်းမဟုတ်ခဏခဏရက်ရအောင်လည်းလက်ဝိတ်ထိုးတာမဟုတ်
လင်းလင်းသချင်းကိုဆက်ဆူကြရအောင်ပါရှေ့တို့ရှေ့တို့ချီတက်ကြစုလို့ဇွန်လ21ရက်နေ့ကမိုင်းတီလန်လူမှုကွန်ရက်စာမျက်နှာမှာဖော်ပြထားတာကိုတင်ဆက်ပေးလိုက်ပါတယ်ပြီးခဲ့တဲ့ဇွန်လ23ရက်နေ့ဟာဆိုရင်ຫນွေဦးတော်လန်ရေးကြီးရဲ့အာဇာနည်သူရဲကောင်းတွေဖြစ်ကြတဲ့ကိုချင်းမီကိုဖြိုးစရာတော်တို့ကိုအကြမ်းဖက်စစ်တပ်ကမတရားကြိုးပေးတပ်ပြတ်ခံခဲ့ရတဲ့နှစ်ပတ်လည်နေ့ဖြစ်ပါတယ်မြမမီဘော်ကနေဆေးအနာရှင်စနစ်ပပျောက်ရေးနဲ့စစ်မိတ်ဆာတွေအမြင့်ပြည့်ရေးအတွက်ခေတ်အဆက်ဆက်အသက်ပေးတွန်းလှန်တိုက်ပွဲဝင်ခဲ့ကြတဲ့အာဇာနည်သူရဲကောင်းအပေါင်းကိုဥညွတ်အလေးပြုရင်းကိုချင်းမီကိုစရာတော်တို့ရဲ့ပြောစကားများကိုဒီတစ်ပတ်ရဲ့နောက်ဆုံးတော်လှန်ရေးစကားအဖြစ်တင်ဆက်ပေးလိုက်ပါတယ်နိုင်တဲ့သူတရားကြီးဆိုပြီးတော့ကြည်စံတဲ့သမိုင်းရေးကျင်ကြသလားဟောရီကျောင်းသားမျိုးဆက်ကုံမအဲ့ဒီတရားကိုမင်းတို့ရမယ်။နိုင်တဲ့သူတရားကြီးဆိုပြီးတော့အမြောက်တွေနဲ့သမိုင်းရေးကျင်ကြသလား။ကောင်းကင်ဘော်ကမိုးဆက်တွေ6ခန်းမှအဲ့ဒီသမိုင်းကိုမင်းတို့ရမယ်။တရားတဲ့သူသာနိုင်ကြီးဟဲ့။ခမားတို့နောက်မှလည်းရှိတယ်။ရှေ့မှနေရမယ်ဆိုလဲအစင်သင့်မယ်။ဒီတစ်ပတ်တော့ဒီအစီအစဉ်ကိုဒီမှာပဲရနာပါရစေ။နောက်တစ်ပတ်တွေမှာလည်းဘသူတွေကဘလို့တော်လိုင်းစကားတွေပြောကြားခဲ့တယ်ဆိုတာကိုကျွန်တော်တို့ PPTV အဖွဲ့သားတွေကစူးစီးတင်ဆက်ပေးဦးမှာဖြစ်လို့စောင့်မျှော်နားဆင်ကြဖို့ဖိတ်ခေါ်လိုက်ရပါတယ်ကျွန်တော်မောင်သိန်းပါ